Democracy ပညာ ရေး အတွက် တောင်း ဆိုချက် 12 ချက် နဲ့ ចောင်း ထုတ် ခံ ရတဲ့ ចောင်း သား အရေး မဖြေရှင်း ပေးရင် ចောင်း သား လှုပ်ရှားမှု တစ်ခု အရှိန် အဟုန် မြင့် လှုပ်ဆောင် သွားမယ် လို့ ဘက်ကသမြောက် အဖွဲ့ချုပ် က အစိုးရ ကို ပြောဆိုလိုက် ပါတယ် ရန်နိုင် ဇော်ဝင်း သတင်း ပေးပို့ ထားပါတယ် ရှင် 2015 ခုနှစ် ကလေးက တောင်း ဆိုထားတဲ့ Democracy ပညာ ရေး တောင်း ဆိုချက် 12 ချက် ဟာ လက်ရှိ Democracy အစိုးရ လက်ထက် အထိ မရရှိ သေး လို့ ဆက်လက် တောင်း ဆို သွားမယ် လို့ ဆိုပါတယ် လက်ရှိ အချိန် မှာ လည်း အထက် ဂျမား ဘီ က ចောင်း သား တမကအဖွဲ့ဝင် တွေ ကို ဆန္ဒ ပြ လို့ ចောင်း က ထုတ် ပယ် လိုက် တာ လည်း ဒီကိစ္စတွေကိုမဖြစ်ရှင်းပြရင်ចောင်းသားလှုပ်ရှားမှုတွေကိုပုံစံမျိုးစုံနဲ့ပြုလုပ်သွားမယ်လို့ဘက်ကသားများအဖွဲ့ချုပ်ကလက်ရှိဒီမိုကရေစီအစိုးရကိုပြောဆိုလိုက်တာပါအဲ့လိုမျိုးမဖြစ်ရှင်းဘူးဆိုရင်တော့ကျွန်တော်နီလန်းမျိုးစုံနဲ့ကျွန်တော်တို့ဒါလှုပ်ရှားသွားမှာဖြစ်ပါတယ်ဘလို့ပုံစံမျိုးလှုပ်သွားရဲဆိုတဲ့အခါမှာဒါចောင်းသားတွေကြားထဲမှာကျွန်တော်စီးရုံးပဲပြီးရက်ခါမှာ
ဒီမိုကရေစိုးရတဲ့ထက်မှာလဲအရင်စိုးကရေးဆွဲထားတဲ့မြို့သားပညာရေးဥပဒေကိုပဲဆက်လက်လုံဆောင်နေတဲ့အတွက်ဆက်လက်တောင်းဆိုသွားမယ်လို့ဆိုပါတယ်။ဒါပြင်ကျောင်းသားတွေစာနာပြလို့ ကျွန်တော်လက်တာကိုလည်းလက်ရှိအစိုးရကိုရှုတ်ချတယ်လို့ဆိုပါတယ်။မြို့သားပညာရေးဥပဒေအကြောင်းသားပြည်သူလည်းအခြေမခံပါဘူး။အဲ့ဒါအပြင်အခုကနောက်ထပ်မြို့သားပညာရေးဥပဒေလက်တက်တွေဖြစ်တဲ့အစိမ့်ပညာစသဖြင့်နောက်ဆက်တဲ့ဥပဒေ၄ပါးအခုလောက်ထွက်လာတဲ့အခါမှာဒါမျိုးတွေကအစိုးရတက်ကဒီမြို့သားပညာရေးဥပဒေအသက်သွင်းနေရမယ်။သူကပညာရေးပြည်မြောင်းလဲလို့ကျွန်တော်တို့ဘာမှရှင်းရှင်းလင်းလင်းမပြော
ဖြစ်ပါတယ်ကျွန်တော်ကတော့ဇန်နိုင်ဇော်ဝင်ပါ